Burma campaign UK ဖွဲ့ရဲ့ Namibia အစီရင် ထုတ်ပြန်ပြီးတဲ့နောက် Mark Demolay ဟာ တပ်ပိုင် စစ်ကမ်းတွေ အသုံးပြုမှု ရပ်တန့်မယ် လို့ ဆုံးဖြတ်ခဲ့ပြီး ယခု အော်တိုဘာလ မကုန်မီ လုပ်ငန်း စောင့်တာတွေ အပြီးသတ်မယ် လို့ ဆိုပါတယ် ကမ္ဘာ အကြီးဆုံး ရေကြောင်း တန်ယူ ပို့ဆောင်ရေး လုပ်ငန်း တစ်ခု ဖြစ်တဲ့ Mark Demolay ဟာ မြန်မာ နိုင်ငံမှာ ရှိတဲ့ စစ် တပ်ပိုင် စစ်ကမ်းတွေ မှာ စိုက်ကပ် အသုံးပြုခြင်း ကို ရပ် ဆိုင်းတော့မယ် လို့ အကြောင်း ကြားခဲ့ကြောင်း UK ခြေစိုက် လူခွင့်ရေး တက်ကြွ လှုပ်ရှားသူများ အဖွဲ့ Burma campaign UK အဖွဲ့က အော်တိုဘာလ 10 ရက်နေ့ က ကြေညာလိုက်တာ ဖြစ်ပါတယ် လူခွင့်ရေးချိုးဖောက်မှုတွေကျွလွန်နေတယ်လို့ဆွဆွဲခံထားရတဲ့မြန်မာစစ်တပ်နဲ့ပတ်သက်ဆက်နွယ်နေတဲ့နိုင်ငံတကာစီးပွားရေးလုပ်ငန်းတွေကို ဒီလိုတုံ့ပြန်မှုကြောင့်မတ်တင်မော်လိုင်းကိုအဖွဲ့ရဲ့နမိပြက်စီးမပယ်ဖြတ်မယ်လို့လဲဘာမကမ်ပိန်းယူကကပြောပါတယ်။ကမ္ဘာအကြီးဆုံးတင်မော်လိုင်းကစစ်တပ်ပိုင်စစ်ကမ်းတွေကိုအသုံးမပြုတော့ဘူးဆုံးဖြတ်တာဟာတိတ်ကိုအရေးပါတယ်ဆောင်ရွက်ချက်တစ်ခုဖြစ်ပါတယ်။၎င်းတို့ရဲ့ဆောင်ရွက်ချက်ကအခြားတင်မော်လိုင်းကုမ္ပဏီတွေကိုလည်းအလားတူလှုပ်ဆောင်မှုဖိအားပေးနိုင်ပါလိမ့်မယ်လို
ါတယ်။ဘာမာကမ်ပိန်း UK ဖွဲ့ရဲ့နာမည်ပြစီးရင်ထွက်ရှိပြီးတဲ့နောက်ပြည်ထောင်ချေဆိုင်စိတ်ကန်းစီမံခန့်ခွဲမှုဝန်ဆောင်မှုကုမ္ပဏီပိုရှာမန်နေဂျမန့်က TMT စိတ်ကန်းနဲ့ပူးပေါင်းဆောင်ရွက်နေမှုကိုရပ်ဆိုင်မယ်လို့ဩဂုတ်လကထုတ်ပြန်ကြေညာခဲ့ပါတယ်။2019ခုနှစ်ဩဂုတ်လမှာကုလသမဂ္ဂအချက်လက်ရှာဖွေရေးဖွဲ့ဟာမြန်မာစစ်တပ်ပိုင်းစီးပွားရေးလုပ်ငန်းတွေနဲ့လုပ်ငန်းတွဲဖက်မလုပ်ကင်မှုနိုင်ငံတကာအတိုင်းဝိုင်းကိုတိုက်တွန်းခဲ့ပါတယ်။နိုင်ငံတကာစီးပွားရေးလုပ်ငန်းတွေနဲ့တွဲဖက်လုပ်ကင်ခြင်းမှရရှိလာတဲ့ငွေကြေးအမျက်ဆုံးတွေဟာမြန်မာစစ်တပ်ရဲ့စစ်ရာဇဝတ်မှုတွေလူခွင့်ရေးချုပ်ဖောက်မှုတွေအတွက်ထောက်ပံ့ပေးနေတယ်လို့ဖြစ်စေတယ်လို့ကုလသမဂ္ဂအချက်လက်ရှာဖွေရေးဖွဲ့ကဆိုပါတယ်။ငွေပေးချေမှုဝန်ဆောင်မှုလုပ်ငန်း Western Union ကလည်း၎င်းတို့ရဲ့ဝန်ဆောင်မှုလုပ်ငန်းတွေအတွက်တပ်ပိုင်းမြဝတီဘဏ်ကိုအသုံးပြုခြင်းရပ်ဆိုင်မယ်လို့ဇန်နဝါရီကကြေညာခဲ့ပါတယ်။ UK ဥရောပနဲ့ကမ္ဘာတဝန်းကအခြားနိုင်ငံတွေဟာကုလသမဂ္ဂအချက်လက်ရှာဖွေရေးဖွဲ့ရဲ့အကြံပေးချက်တွေကိုလိုက်နာအကောင့်ထည့်ဖော်ဖို့တပ်ပိုင်းကုမ္ပဏီတွေကိုပိတ်ဆို့အရေးယူမှုတွေပြုလုပ်ဖို့ပြက်ကွက်တာကြောင့်ဒီလှုံ့ဆော်မှုကမ်ပိန်းတွေလိုအပ်တာဖြစ်ပါတယ်လို့ Mark Farmer ကပြောပါတယ်။မြန်မာနိုင်ငံမှာရှိတဲ့တပ်ပိုင်းစိတ်ကန်းတွေကိုအသုံးပြုစေတင်မွန်လိုင်းတွေနဲ့ဂျာမန်ကုမ္ပဏီတွေဖြစ်တဲ့ Custom Radar, Heron and Partner, MBC Captain နဲ့ Britain Singapore Company, North Group တို့ပါဝင်ပါတယ်ခင်ဗျာ။